ဟုတ်ကဲ့ပါအခုဆက်လက်ပြီးတင်ဆက်ပေးမှာကတော့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့ပြည်ရင်းမိုးလေဝသအခြေအနေတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရုံမှာမုတ်တုံလီအားကောင်းရမှာအားလုံးကောင်းနေပါတယ်။ဒီနေ့ညနေထိခမန်းကြံကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကျဲကျဲနေပြော်နဲ့ရှမ်းပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာအနှံ့အပြားမိုးထစ်ချုံရွာပြီးတနင်္လာနေ့တိုင်းဒေသကြီးရခိုင်ပြည်နယ်မွန်ပြည်နယ်တို့မှာဒေသအလိုက်နဲ့စကိုင်းတိုင်းဒေသကြီးထက်ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးနဲ့ချင်းပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်မြမကဲရဲတလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံခါမိုးတက်လေပင်များကြာရောက်ပြီးလှိုင်းကြီးပါမယ်။မိုးတက်လေပင်ကြာစဉ်ရေပြင်မြေပြင်လေဟာတနအီကိုမိုင်40ထိတက်ခတ်နိုင်ပါတယ်။နောက်နှစ်အတွက်ခမန်းချက်ကတော့မုတ်တုံလေဆက်လက်အားကောင်းနေပါမယ်။မှတ်သားဖွယ်ရာမိုးရေချိန်တွေကတော့ကြက်ခမီမျိုးမှာ 9.35 လက်မ၊ကြောက်ဖြူမျိုးမှာ 9.82 လက်မ၊ဂွားမျိုးနဲ့တောင်ကုန်းမျိုးတို့မှာ 4.83 လက်မစီ၊ဘီးလင်းမျိုးမှာ 4.36 လက်မတန်ရဲမြို့မှာ 3.62 လက်မ၊တထုံမြို့မှာ 3.43 လက်မ၊ပောင်မြို့မှာ 3.37 လက်မ၊အမ်းမြို့မှာ 3.23 လက်မ၊ပသိမ်မြို့မှာ 3.19 လက်မ၊စစ်တွေမြို့မှာ 3.15 လက်မ၊ချောင်းဆောင်မြို့မှာ 2.99 လက်မ၊မူးတုံမြို့မှာ 2.82 လက်မ၊တဝဲမြို့မှာ 2.56 လက်မနဲ့မောင်တောမြို့၊ဇောင်းတူမြို့နဲ့မော်လမြိုင်မြို့တို့မှာ 2.48 လက်မစီလိုဖြစ်ကြပါတယ်။နေပြော်နဲ့အနီးတဝိုင်းနဲ့မန္တလေးမြို့နဲ့အနီးတဝိုင်းတို့အတွက်ဒီနေ့ညနေထိခန့်မှန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရန်ကုန်မြို့နဲ့အနီးတဝိုင်းအတွက်ဒီနေ့ညနေထိခန့်မှန်းချက်ကတော့မိုးအထင်အင့်ထစ်ချုံရွာပါမယ်။